အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ဆွစ်ဘောရှိုးရူးမြေကိုရန်ကုန်နဲ့မန္တလေးနှစ်နေရာမှာဖွင့်လှစ်ထားပါတယ်အဲ့ဒီဆွစ်ဘောရှိုးရူးမြေမှာကျွန်တော်တို့ နာရီရဲ့ကွန်ဒီရှင်ပေါ်မှာမူတည်ပြီးတော့ပါဆန်တေ့ချ်လေးတွေတော့ရော့သွားမယ်အဲ့တော့အလဲထက်လုံယုံပဲလားမဟုတ်ပါဘူးခင်ဗျလုံးဝအပြည့်ရောင်းချင်နေဆိုရင်လည်းစီစဉ်ပေးပါတယ်နောက်တစ်ခုကျွန်တော်လက်ဇရီဝော့ချ်ကိုဝယ်ယူတဲ့အချိန်မှာရန်ဒီကတ်ပါတဲ့အလုံးနေရှိသလိုမပါတဲ့အလုံးနေအတွက်ကိုလည်းကျွန်တော်တို့ဆွစ်ဘောကနေစီစဉ်ထားတဲ့ဒီဝရန်ဒီကတ်လေးကိုကျွန်တော်တို့ပြုလုပ်ပေ
Yangon Mandalay showroom ga so yin naw long wa copy ma yaung ma wu a set man ni be yaung cha ba de naw pi lo luxury watch de ko chanar lo brand new alone ni le ya thong chi shi de lo vintage alone ni le a mya ji shi ba de ai do wear yu ma ma hoh ba wu khmyar la pi lo le la jin ne du re so yin le phait kho ba de khmyar no ai do di ni ma chanar thap pi lo mai set be jin da ga do luxury watch ko chicken myan no tan mo tha de du re twet omega ba me frank mula ba me long jeans ba me hublot ba ba me khmyar a lo me chi shu khan sa pe ba aw hoke ba chano akhu omega go chicken myan no tan mo tha de luxury watch chit du re twet ko chano Omega တလုံးနဲ့မိတ်ဆက်ပေးကြပါတယ်ဒါလေးကတော့ Omega Sea Master Solid Rose Gold ပဲဖြစ်ပါတယ်ခင်ဗျအားလုံး Omega ချစ်သူတွေတည်ထားပြီးတဲ့အတိုင်းဆက်ကတော့8500မဟုတ်ပါဘူးခင်ဗျ8500ထက်ပိုပြီးမြင့်နေပိုပြီးသစ်တဲ့ Gold Excel 8500တစ်ဆက်နဲ့ပိုမိုကောင်းမွန်အောင်ထုတ်လုပ်ထားပါတယ်အဲ့တော့brand name ကတော့ omega ပါ model ကတော့ sea master aquatara master coexcel ဖြစ်ပါတယ်သူရဲ့ movement ကတော့ automatic ပါအဲ့တော့သူရဲ့ကြိုးလေးတွေကိုကျွန်တော်လေ့လာမယ်ဆိုရင်ခုနကကျွန်တော်ပြောတဲ့အတိုင်းပဲ rose gold ပါခင်ဗျာအဲ့တော့ဒါဒီယောက်ျားလေးလည်းရသလိုမိန်းကလေးလည်းရတယ် unisex ပါခင်ဗျာဘာကြောင့်လဲဆိုတော့သူ့ရဲ့ size ကိုကြည့်မယ်ဆိုရင် 39mm ပါယောက်ျားလေးတွေအတွက်လည်းတင့်တော်သလိုမိန်းကလေးတွေအတွက်လည်းအဆင်ပြေစေပါတယ်เนาะအဲ့တော့ case လုံးဝ rose gold ပဲခင်ဗျာ dial color ကိုကြည့်မယ်ခင်ဗျာ mother of pearl mop ပြီးတော့ diamond dial တွေ့ရမယ် bezel ကိုကြည့်ရင်လည်း diamond အရမ်းမိုက်ပါတယ်အဲ့တော့ကျွန်တော်တို့Omega ကိုချစ်ခင်မြန်လို့တန်မိုးထားတဲ့သူတွေအတွက်ကိုတကယ်ကိုနှစ်သက်စီမဲ့ Omega တလုံးဖြစ်ပါတယ်ဒီတစ်ခါကမ္ဘာနာမည်ကြီးတွေတဲက Luxury Brand တမျိုးဖြစ်တဲ့ Frank Mula Vanguard Series နဲ့မိတ်ဆက်ပေးခြင်းပါတယ်လုံးဝ Luxury Watch ဆိုရင်စိန်ထဲမှာပတ်ချင်နေတဲ့သူတွေအတွက်အင်မတန်ကိုတင့်တော်တဲ့နိုင်တလုံးဖြစ်ပါတယ်ခင်ဗျသူရဲ့ Case နဲ့dial ကိုစိန်တွေကိုတကယ်ကိုတည်သက်လှပစွာထုတ်လုပ်ထားတဲ့နိုင်လေးဖြစ်ပါတယ်။သူရဲ့ brand ကတော့ Frank Mula Model Vanguard ပါခင်ဗျာ။ movement ကတော့ထုံးစံတိုင်း automatic ပါပဲခင်ဗျာ။သူရဲ့ကြိုးကိုကြည့်မယ်ဆိုရင်တော့ဒါဒီ original leather strap ပါခင်ဗျာ။အဲ့တော့ပြောချင်တာက original Frank Mula ရဲ့ leather strap ဖြစ်ပါတယ်။ဒီနော်အဲ့တော့သူရဲ့ size ကိုပြောပြမယ်ဆိုရင်တော့44ပါခင်ဗျာ44 mm ရှိပါတယ် case material ကလည်း stainless steel နဲ့ဒီမှာ stainless steel ရဲ့အပေါ်မှာစိန်လေးတွေစီထားပါဗျာအဲ့တော့ dial color ကိုကျွန်တော်ခုနကပြောသလိုပဲ dial color နဲ့ bezel ကတော့ diamond နေပါပဲခင်ဗျာတကယ်ကို diamond နေကိုအော်နော်လက်ရတော်တော်ကောင်းပါတယ်တည်သက်လှပစွာ
siman tholu tha ba le ai lo tu ye size ka le 44 mm phit de twe yau cha le de twe guide pie side pie de size phit ba le ke naw de long ji ya aw akhu jano luxury watch le de ne mai set pe ni lo ma jano chaw nya le de khu win ni ma le jano ro ye swiss wall yangon showroom ne mandalay showroom ma so yin akhu so yin big customer ri a mya yi shi ni ba bi ari the ga ma ဒီရက်ပိုင်းမှာပက်သက်ဖိလစ် 5712R brand new rose gold ကိုဝယ်ယူအားပေးသွားတဲ့ချစ်ကိုကြီးကိုဒီနေရာကနေကျေးဇူးအထူးပဲတင်ရှိကြောင်းပြောကြားခြင်းပါတယ်ချစ်ကိုကြီးအနေနဲ့လည်းတကယ်ကို luxury watch ကိုတန်ဖိုးရှိတဲ့နိုင်လေးတစ်လုံးပိုင်ဆိုင်သွားတဲ့အတွက်ကျွန်တော်တို့ဘက်ကနေဝမ်းသာဂုဏ်ယူပါတယ်ချစ်ကိုကြီးဒီထက်မကစီးပွားလက်လာပါ၏ဖွံ့ဖြိုးတိုးတက်ပါစေလို့ကျွန်တော်နဲ့အတူတူ Swiss Ball မိသားစုကနေပြီးတော့ဆူတောင်းမြတ်တာပို့သားလိုက်ပါတယ်ခင်ဗျာ။ရေလမိုက်တဲ့ Hublot ပါ။အဲ့တော့ဒီ Hublot က brand new ပါခင်ဗျာ။ Model ကတော့ Big Ben Movement Automatic ပါ။သူ့ရဲ့ကြိုးတွေကိုကျွန်တော်လေ့လာမယ်ဆိုရင်တကယ်ကို Hublot ကကြည့်လိုက်ရင်သူ့ရဲ့ design ကမိုက်ပြီးတော့ဒီမှာကျွန်တော်ရဲ့သမီးစိုးတွေကသမီးလေးထက်ထထွန်းပါเนาะရွှေပုံအေးရပြောတာမူလီတွေစုပ်ထားတယ်ကြီးလိုက်ရင်တော့အထူကြီးအလေးကြီးလို့ထင်ရပေမဲ့သူဒီ Titanium နဲ့ပြုလုပ်ထားတာဖြစ်တဲ့အတွက်အင်မတန်ကိုပော့ပါပြီးတော့ဝစ်စင်ထားရင်ရေလမ်းမိုက်နေမှာပါလို့ပါတယ်တော့မထင်ရပါဘူးခင်ဗျရမ်းမိုက်တယ် Case Material ကိုလေ့လာမယ်ဆိုရင်လည်း Titanium ပါပဲခင်ဗျာသူရဲ့ Size 40 mm လုံးဝကွက်တိအရမ်းမိုက်တယ်ရိုးစစ်ကြီးတဲ့သူတွေအတွက်လည်းအဆင်ပြေသလိုတကယ်ကိုပိန်တဲ့သူတွေအတွက်ကိုလည်းအရမ်းအဆင်ပြေစေတယ်နောက်ဆုံး dial color တခြားနိုင်ရည်နဲ့လုံးဝမတူဘူးသူကဆက်ရဲ့လှုပ်ရှားမှုတွေကိုထိုးပေါက်ပြီးမြင်နိုင်တဲ့ transparent နဲ့ပြုလုပ်ထားတယ်အရမ်းကိုတည်တတ်ပါတယ်အရမ်းကိုလှပပါတယ်အရမ်းကိုမိုက်ပါတယ်ဒီတခါကဘာပေါ်မှာလူကြိုက်အများဆုံးဖြစ်တဲ့brand တွေတဲ့ကတခု long jeans brand နဲ့ကျွန်တော်မိတ်ဆက်ပေးခြင်းပါတယ်အဲ့တော့ဒီ long jeans နိုင်လေးကဘယ်လိုအသာချက်တွေရှိမလဲဆိုတာကျွန်တော်ပြောပြပေးမယ်ဒီနိုင်လေးက brand new ဖြစ်တယ်အသစ်ဆက်ဆက်ဖြစ်တာဖြစ်တဲ့အပြင်ကိုဈေးနှုန်းသက်သာစွာနဲ့ကျွန်တော်တို့ Swiss Wall ကနေပြီးတော့ရောင်းချပေးသွားမှာဖြစ်ပါတယ်သူ့ရဲ့ model က admirer ပါခင်ဗျာပရိသတ်နှစ်သက်မှုကိုအပြည့်အဝရရှိထားတဲ့ဒီ model လေးဖြစ်ပါတယ် movement က automatic ပါခင်ဗျ bracelet material ကြိုးလေးကတော့ stainless steel ပါခင်ဗျ case material ကလည်း stainless steel ပဲ case diameter ကတော့မိုက်တယ်เนาะ 42 mm ပါတကယ်ကို guide ပြည့် side ပြည့်ပါပဲเนาะသူ့ရဲ့ dial color လေးကိုလေ့လာမယ်ဆိုရင်တော့ gray ပါခင်ဗျအဲ့တော့ဒီ long jeans brand လေးကိုဈေးနှုန်းသက်သာစွာနဲ့ Swiss Ball ရဲ့ Mandalay Yangon showroom နေမှာအားပေးလို့ရပါတယ်။ကျေးဇူးများကြီးတင်ပါတယ်။ကဲဒီနေ့မှာကျွန်တော် luxury watch လေးလုံးနဲ့ကျွန်တော်မိတ်ဆက်ပေးပြီးဖြစ်ပါတယ်။ Omega Frank Muller Hublot long jeans ဆိုပြီးတော့တကယ်ကိုလူတိုင်းကြိုက်နိုင်တဲ့ luxury watch တွေနဲ့မိတ်ဆက်ပေးလိုက်ပါပြီ။တကယ်ကိုတတ်တတ်ရရလှလှပပနဲ့မိတ်ဆက်ပေးလိုက်ပါပြီ။ဒီ luxury watch တွေကိုဝယ်ယူအားပေးခြင်းရင်ပဲဖြစ်ဖြစ်လေ့လာခြင်းရင်ပဲဖြစ်ဖြစ်ကျွန်တော်တို့ရန်ကုန် showroom နဲ့ Mandalay showroom ရဲ့လိပ်စာလေးတွေလည်းကျွန်တော်ထပ်ပြီးပြောပြပေးပါမယ်။ရန်ကုန်ကတော့ကျွန်တော် Junction City စကော်ဈေးနဲ့မျက်စောင်းတို့မှာရှိပါတယ်။အမှတ် 02001B level 2ဘဘဲဒံမြို့နယ်မှာရှိပါတယ်ဖုန်းနံပါတ်ကတော့39 8945 9933ပါခင်ဗျအဲ့တော့မန္တလေးကပြည်သက်တွေအတွက်ကိုကျွန်တော်ထပ်ပြီးတော့မိတ်ဆက်ပေးပါမယ်မန္တလေးရှိုးရူးမ်က Ocean Super Center 93 လမ်းသဇင်လမ်းနဲ့ Ngushwewah လမ်းကြားမှာရှိပါတယ်Chanmyatarsi မြို့နယ်ပါ F243 ပထမဓာတ်မှာရှိပါတယ်ခင်ဗျဖုန်းနံပါတ်ကတော့39 4258984မှာဆက်သွယ်ပြီးတော့လာရောက်လေ့လာ
ဝယ်ယူနိုင်ပါတယ်ကျွန်တော်တို့ရဲ့ luxury watch တွေကိုကြည့်ရှုခံစားပြီးတော့အားလုံးပဲစိတ်ချမ်းသာကြပါစေ